Shiva dhwa pyaad khen chewa ro chenman baare. Dene ro jizu ten chen ne, jizu ro chenman chen su ra kaunze ne, winga dhwa ma chi baare. Yoma khan sanga sabba nisa chao ne, nisa kho ma, a chao mu ga, ma ki dhoni pitaro ne, a khaya pitaro di, Yerushalem nyo ne, sen ye do tan shen tu ro a, o sa win miya yue, sirna se ne, lu cha bi, sirna se shi di hu su do, tru tu ru di, Jesus တင်တော်သူဖြစ်ကြ၏အကြောင်းမူကားတပါးမျိုးသားတို့သည်ဓမ္မဥစ္စာကိုဂျူဒအမျိုးသားတို့နှင့်ဆက်ဆံ၍ခံရသည်မှန်လျှင်လောကီဥစ္စာကိုလှူ၍လှုပ်ကြွေးအပ်၏လို့တွေ့ရတယ်ဂျူဒအမျိုးသားတဏ္ဍပြုများအပြင်တပါးမျိုးသားများဟာဝိညာဉ်ရေးရာကောင်းကြီးမင်္ဂလာကိုခံရကြတဲ့အတိုင်တပါးမျိုးသားများအနေနဲ့လည်းဂျေဇုတင်တဲ့အနေနဲ့ဆင်းရဲတဲ့ဂျူဒအမျိုးသားယုံကြည်သူများကိုလောကီငွေကြီးဥစ္စာများကိုလှူပြီးလှုပ်ကြွေးအပ်တယ်။ဒါကြောင့်မာကီဒေါနီပီတာတို့နဲ့အခါယပီတာတို့ဟာယေရုရှလင်မြို့မှာရှိတဲ့ဆင်းရဲတဲ့အယုံကြည်သူများကိုစေရနာစိတ်နဲ့လှူကြပြီလို့ပြောတာဖြစ်ပါတယ်။ဒါကိုကြည့်ရင်လူတွေကကျေးဇူးတင်ထိုက်တော်သူကိုကျေးဇူးတင်ပါတယ်လို့ပြောတတ်ကြတဲ့အပြင်အခွင့်ရတဲ့အခါမှာကျေးဇူးတုံ့ပြန်တတ်ကြတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။ဒီကနေ့အဓိကရှင်းပြချင်တာကတော့ထို့သောကျေးဇူးတင်ထိုက်တဲ့သူကိုကျေးဇူးတင်ပါတယ်လို့ပြောတဲ့ကဲ့သို့ဘုရားသခင်ထံကမိမိလိုအပ်သောအရာတစ်စုံတစ်ခုခုကိုဒါမှမဟုတ်မိမိဆုတောင်းတာတစ်စုံတစ်ခုခုရပြီးဘုရားသခင်ကိုကျေးဇူးတင်တယ်လို့ပြောတာနဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတာနဲ့ဘာကွာတယ်လဲဆိုတာကိုရှင်းပြမှာဖြစ်ပါတယ်ဒီကနေ့များစွာသောခရိယံများဟာဘုရားသခင်ကိုကျေးဇူးတင်စကားပြောတာနဲ့ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းတာခွဲခြားပြီးမသိနားမလည်ကြဘူးဆိုတာတွေ့ရပါတယ်။ဒါကြောင့်တေချာနားထောင်ပြီးငါဘုရားသခင်ကိုကျေးဇူးတင်စကားပဲပြောတတ်တဲ့သူလားဒါမှမဟုတ်ကျေးဇူးတော်ချီးမွမ်းတတ်တဲ့သူလားဆိုပြီးတော့မှကိုယ့်ကိုပြန်လဲစစ်စစ်ကြည့်ပါလို့ကျွန်တော်တိုက်တွန်းအပ်ပါတယ်။ဘုရားသခင်ကိုကျေးဇူးတင်တဲ့စကားပြောတယ်ဆိုတာကိုယ်ဆုတောင်းတာတစ်ခုခုရလို့ကိုယ်လိုအပ်ချက်တစ်ခုခုကိုဘုရားသခင်ကပေးလို့အခက်ခဲပြဒနာဆင်းရဲဒုက္ခတစ်မျိုးမျိုးကနေကယ်တင်ခြင်းခံရလို့ဝမ်းသာပြီးဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းတာကိုကျေးဇူးတင်စကားပြောတယ်လို့ခေါ်တာဖြစ်ပါတယ်။ဘုရားသခင်ကြောင့်အခြေအနေကောင်းသွားလို့ကျေးဇူးတော်ကိုချီးမွမ်းတာကိုဘာဖြစ်လို့ကျေးဇူးတော်ချီးမွမ်းခြင်းမဟုတ်ဘူးကျေးဇူးတင်စကားပြောခြင်းဖြစ်တယ်လို့ပြောရတာလဲဆိုရင်ဒါကလူတိုင်းလှုပ်တတ်တဲ့လှုပ်လေလှုပ်ထရှိတဲ့အလို့ဖြစ်တာကတကြောင်အခြေအနေမကောင်းတော့ရင်ကျေးဇူးတော်ချီးမွမ်းစရာအကြောင်းမရှိတော့တာကလည်းကြောင်းကြောင့်ကျေးဇူးတင်စရာအကြောင်းရှိနေလို့ကျေးဇူးတင်ကြောင်းပြောတဲ့စကားဖြစ်တယ်လို့ဆိုတာဖြစ်ပါတယ်။တကယ်တော့ကျေးဇူးတော်ကာလမှာဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းတယ်ဆိုတာကကျေးဇူးတင်စရာအကြောင်းတစ်ခုခုရှိသည်ဖြစ်စေမရှိသည်ဖြစ်စေအခြေအနေကောင်းခြင်းမကောင်းခြင်းနဲ့မဆိုင်ပဲယေရှုနဲ့ဆိုင်သောကြောင့်အရာရာမှာကျေးဇူးတင်စကားပြောတာကိုကျေးဇူးတော်ချီးမွမ်းတယ်လို့ခေါ်တာဖြစ်ပါတယ်။ဖိလိပ္ပိခန်းလေးစာပေ6နဲ့ခေါ်မှာအဘယ်အမှုကိုမျှစိုးရိမ်ခြင်းမရှိပဲအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွဆုတောင်းပါရမီပြုသောအပြင်သင်တို့တောင်းပန်လိုသောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြလော့ထို့သို့ပြုလျှင်အဘယ်သူမျှကြံ့၍မမီနိုင်သောဘုရားသခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့စိတ်နှလုံးကိုစောင့်မတော်မူလိမ့်မည်လို့တွေ့ရတယ်မိမိရဲ့လိုအပ်မှုအတွက်ဆုတောင်းတာအပြေမရခင်မှာဆူတောင်းနေတဲ့အချိန်မှာကလေးကအရာရာမှာကျေတော့ချင်းမွန်းရင်ဆူတောင်းပါအရာရာမှာညိတ်တဲ့ချင်းရရှိမယ်လို့ပြောချင်တာဖြစ်ပါတယ်တက်တဲ့အခန်းကစာပိုက်17မှာအရာရာ၌ကျေတော့ချင်းမွန်းကြလော့အကြောင်းမူကားသင်တို့သည်ထိုသို့ကျင့်စေခြင်းကယေရှုခရစ်၌ဘုရားသခင်အလိုတော်ရှိ၏လို့တွေ့ရတယ်ကျေတော့ချင်းမွန်းတယ်ဆိုတာဆူတောင်းတာရချင်းမရချင်းနဲ့လည်းမဆိုင်သလိုအောင်မြင်မှုရချင်းမရချင်းနဲ့မဆိုင်ပါဘူးအစဉ်ပြေချင်းမပြေချင်းနဲ့လည်းမဆိုင်သလိုကျန်းမာခြင်းမကျန်းမာခြင်းနဲ့လည်းမဆိုင်ဘူးမိမိရဲ့အတ္တဟာအရာရာမှာယေရှုနဲ့ဆိုင်သောကြောင့်အရာရာမှာကျေးရချင်းမနေခြင်းဖြစ်ပါတယ်ရှင်ပေါလုနဲ့တိလာတို့ဟာရိုက်နဲ့ညှင်းဆဲခြင်းခံရတဲ့အပြင်ထောင်ချခြင်းလည်းခံရတယ်ဒါပေမဲ့ထိုမကောင်းတဲ့အခြေအနေမှာဆိုးဝါးတဲ့အခြေအနေမှာပင်လည်းနာကျင်တဲ့ဝေဒနာများကိုခံစားရင်ထောင်ထဲမှာကျေးဇူးတော်ချီးမွမ်းကြတယ်ဆိုတာတွေ့ရပါတယ်။
ထိုအခါမှာဘုရားသခင်ကကြီးစွာသောတကူနမိတ်လက္ခဏာထင်ရှားလာပြီးထောင်မှုနဲ့အိမ်သူအိမ်သားအလုံးကယ်တင်ခြင်းတို့ရောက်ကြတယ်။ဘုရားသခင်ကုံကြီးစွာထင်ရှားတယ်ဆိုတာတွေ့ရပါတယ်။တမန်တော်ဝတ္ထုခန်း16ကိုကြည့်ပါ။ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ဒီနှစ်ခုပတ်တရားတော်ကြားတဲ့အချိန်ကစပြီးငါယေရှုနဲ့ဆိုင်တော်သူဖြစ်တယ်လို့ကိုနားလည်ပြီးဘုရားသခင်ကိုကျေးဇူးတင်စရာရှိရင်ကျေးဇူးတင်စကားပြောတော်သူဖြစ်ဖို့နဲ့အရာရာမှာကျေတော့ချင်းမွတ်တက်တော်သူဖြစ်ဖို့ဆုံးဖြစ်စေချပါလက်တွေ့လို့ဆောင်ပါဒါဆိုရင်သင်ဟာအရာရာမှာငြိမ်သက်ခြင်းရှိတော်သူဖြစ်လာလိမ့်မယ်ဘုရားသခင်ကုံကျေးဇူးတော်ထင်ရှားစေတော်သူဖြစ်လာလိမ့်မယ်လို့ကျွန်တော်ခွန်အားပေးရပါတယ်ဘုရားသခင်ကိုကျေးဇူးတင်စကားပြောတတ်ရုံတင်မကအရာရာ၌ကျေးဇူးတော်ချင်းမွတ်တက်တော်သူဖြစ်ကြပါစေကြောင်းဝင့်ငှပါတယ်ဘုရားသခင်နေတင်တို့ကောင်းချီးပေးပါစေတော့အာမင်